กูมีเปลี่ยนไปมีสะตันใจมีเป็ดดองอะไรไปตัวทุกโลโก้ไอเดียยาต่อไป disclaimer คุณยังส่งช่องนี้นะคะเลยไปน้องมาไม่มาหูเปล่าไอที่หาแล้วเลยแล้วแข่งไล่ดามองมีเป็ดดองหาตาลูกไปอยู่เปลี่ยนเนี่ยเทมาแล้วเลยมาเปล่าวิดีโอมาเปลี่ยนได้ยังไล่ไม่ได้เฉยมาลูกลูกยาได้กูทีวีตาเช็ดเดียวไปเอาเลยกับยันเปลี่ยนยาทาได้วิดีโอปะเสวนใจเสจีไล่มาเนาะนั่นไม่ยาได้เฉยมาพัฒนาส่งลูกลูกยาได้สาวพัฒนาปะแต่เมื่อสาวพัฒนาขาจะเอาเลยสาวกางพิจารณาบ่အခုအလေးဖက်နေတဲ့စောက်ကဂျမားရဲ့စောက်ပါသူရဲ့အထုပ်ပတိပါမဆိုးလို့ပြောလို့ရပါတယ်ဟိုတစ်ခါဗီဒီယိုကတော့အလေးပြောတဲ့စောက်တွေထပ်တော့ပို့ပြီးတော့စိတ်ဝင်စားဖို့ကောင်းပါတယ်တင်းနေနဲ့တကယ်လို့သာစောက်ကောင်းလို့ခြင်းနဲ့ဘယ်လိုမျိုးရှာမလဲဆိုရင်စောက် page တွေမှာဆိုရင်အယောင်အဆောင်စောက်စီးရင်းတွေကိုပြောတတ်တယ်ဒါမှမဟုတ်လဲကွာစောက်ဆိုင်ကိုသွားပြီးတော့စောက်ဝင်မယ်ဆိုရင်လည်းအခုလက်ရှိဘယ်လိုစောက်တွေဖတ်လို့ကောင်းလဲအဲ့လိုမျိုးမေးပြီးတော့စုံစမ်းလို့ရတယ်အဓိကတော့ဖုန်းလည်းမတုံးဘူးအဲ့ချိန်မှာအကျိုးရှိရတယ်လုပ်မယ်ဆိုရင်တော့စောက်ဖတ်တာကောင်းပါတယ်เดี๋ยวเอาเลลโลเลยไม่หลอซอยิงพุ่มไม่ต้องเนี่ยเฉยมาลุโลย่าดาเลยลาจิ้นโลย่าบาเดตะนี่มา15นาทีหลอเลยลาปုံมันจิ้นไปตัวมั้ยซอยิงเนาะปูบิยอลาลาเมเนาะเลยอยู่ซาเดตะเกดตากูอ่ะเบหาเลยลาแลไม่ติดอูซอยิงอีนซงอินเทอร์เน็ตย่าตรงมาไลฟ์มัวเนี่ยเลยฟ่องนี่ไลฟ์ชาไลฟ์ชาปีรอไอ้มาลาเลยโลทินย่าเลยปုံซังกูอ่ะไถซงมาตูออยิงยีทาไอ้หาอะไตกูอ่ะไลฟ์ปีรอเลจิ้นบ่เนาะตินอ่ะตะเกดโลนโกเรกเลยลาปีตาลุซอยิงเนาะซอรี่บาအဆိုရတခြားလုပ်လို့ရတာပကြီးဆွဲတာတို့ဘာလို့လုပ်လို့ရပါလဲပုံသုံးပြီးတော့အယုံမများပဲနဲ့နောက်ထပ်လုပ်လို့ရတာကကိုယ့်ရဲ့အဝိဗီဒိုရှင်းလို့ရတာပါတကယ်လို့ဒါကအဝိဗီဒိုကရှင်းမိသားဆိုရင်လည်းအခန်းရှင်းတာတို့တခြားတန်ရှင်းတစ်ခုလုပ်လို့ရတယ်အဝိဗီဒိုရှင်းလိုက်တဲ့အခါကျရင်ကိုမွေးတာကြတဲ့အဝတ်တရားလည်းထပ်ပြီးတော့ထွက်လာတယ်။အော်ငါဒီဟာကိုမွေးတာတော့ကြာပြီပဲဆိုပြီးတော့ပြန်ပြီးတော့သတိရစေရပါတော့နော်ကိုစိတ်ကလည်းအရင်ထပ်ပို့ပြီးတော့စိတ်ပီစီမှုရေလျော့သွားတယ်ဘာလို့လဲဆိုတော့ကိုရဲ့အဝိဗီဒိုကရှင်းသွားတဲ့အခါကျတော့ကိုရဲ့စိတ်ကလည်းအရင်ထပ်ပို့ပြီးတော့ stress တွေလျော့သွားပါလိမ့်မယ်အဲ့လိုမျိုးလေးရှင်းထားလိုက်တဲ့အခါကျတော့ line ပြန်ရတဲ့အချိန်အနာနဲ့ပြန်ရတဲ့အချိန်ဆိုရင်ကိုကတခြားလုပ်စရာရှိရထပ်ပြီးတော့လုပ်လို့ရပါတယ်အိမ်မှာအပင်ဆိုင်ထားရဲဆိုရင်ဒီအပင်နေနဲ့အတူနေကြည့်ပါအဲ့လိုနေကြည့်လိုက်တဲ့အခါကျရင်စိတ်ကပို့ပြီးတော့အေးချမ်းသွားလိမ့်မယ်ဒီရေလောင်းလို့ရတဲ့အချိန်ကျရင်ကွာရေလောင်းပြီပေါ့နော်ဒီ crash nan ni on you war character ညွန်စရီပြောသလိုပဲကိုယ့်ရဲ့အပင်လေးဆိုရင်တရိစ္ဆာန်တကောင်လိုပြုစုပြီးရခါကျရင်ဒီအပင်ကြီးလိုက်ဒီကွာစောက်ရှောက်သွားလို့ရရပေါ့နော်တကယ်လို့တကွာအပင်ရေမလောင်းပြင်လဲကိုယ့်ရဲ့အပင်တွေကိုဖုံးသွုံးလို့ရတယ်မျိုးစုံလုံးလို့ရပါတယ်အခုနောက်ပိုင်းတော့လေစိတ်တက်ကြရဲဆိုရင်ကိုတွေးနေသမျှတွေအကုန်လုံးကိုစောက်တုပ်ထဲမှာချရည်တာပါကိုယ့်ဘောက်ကိုအသုံးမကျတဲ့အကြောင်းတွေကိုယ့်ဘောက်မြင်ကြတဲ့အကြောင်းတွေအကုန်လုံးကိုလည်းဒီစောက်ထဲမှာအကုန်ချရည်လိုက်တယ်အဓိကတော့ကိုယ့်ဘာကိုယ်ဘယ်နေရာမကျင်တော့ဘူးလေငါဘာလို့အခုဒီပတ်ဆက်မရှာနိုင်သေးဘူးလဲအဲ့ဒါအကုန်လုံးကိုလည်းစောက်တုပ်ထဲမှာချရည်တယ်အဲ့လိုချရည်လိုက်တဲ့အခါကျရင်လည်းဘသူ့အမှယဉ်ဖွင့်စရာမလိုဘူးအဲ့ဒါကြီးကဖုန်းမသုံးမနဲ့လုံးလို့ရတဲ့အရာတွေပါနောက်ထပ်လုံးလို့ရတာကြတော့စိမ်းရောင်တွေကိုအကြာကြီးကြည့်ပေးပါအဲ့လိုမျိုးကြည့်ပေးလိုက်တဲ့အခါကျရင်လေးလာချက်တွေရပါပြောထားလဲဆိုတော့ဒီအစိမ်းရောင်ပုံမှန်လေးကြည့်ပေးတာကိုယ့်ရဲ့စိတ်ကိုတည်ငြိမ်စေလို့ပြောထားတယ်အစိမ်းဆိုတာတော့အဓိကအပင်တွေကိုကြည့်ခိုင်းတာပေါ့နော်အစိမ်းရောင်နဲ့အတူတူကခေါင်းငင်ကိုကြည့်လို့ရတယ်ဒီခေါင်းငင်ရောက်မှာလည်းတော့အတူတူရှိတယ်အခုချိန်အရာရာအဆင်ပြေပေမဲ့လည်းတစ်ချိန်ချင်းအဆင်ပြေသွားမယ်လို့လည်းမျှော်လင့်တာပါပဲဗီဒီယိုဆုံးနေကြည့်ပေးလို့ကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုအတင်မှာတွေ့မယ်နော်